အားလုံးပဲမင်္ဂလာပါ Vice online class tutorial 31အနေပြန်လည်ကြိုဆိုပါရစေဒီနေ့ကတော့ module 5 tutorial 31နေ့ဖြစ်ပါတယ်ဒီနေ့မှာဗာလေ့လာရမလဲဆိုတော့ကျွန်တော်တို့ဒီရှေ့ဘက်ကတော့ chat နဲ့ပတ်သက်လို့ကျွန်တော်တို့ပြုလုပ်ပုံပြုလုပ်နည်းတွေကိုပြောပြပေးခဲ့ပြီးဖြစ်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ dynamic chat ဘယ်လိုပြုလုပ်ရလဲဆိုတဲ့အကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဟုတ်ပါတယ်ကျွန်တော်တို့ dynamic chat တိဆောက်ပုံပေါ့နော် dynamic chat တိဆောက်ပုံကိုနည်းနဲ့ရှင်းပြပေးသွားမှာဖြစ်ပါတယ် dynamic chat ပေါ့နော် dynamic chat ဆိုတာကျွန်တော်တို့ data တွေကို table မှာပြောင်းလိုက်ရုံနဲ့ကျွန်တော်တို့ကနေပြီးတော့ chat ကအလိုလျောက်ပြောင်းလဲပေးသွားမှာဖြစ်ပါတယ် chat မှာလည်း update data တွေကပြောင်းသွားမှာဖြစ်ပါတယ်ဒီအတွက်ကြောင့်ကျွန်တော်တို့ dynamic chat ကိုပြုလုပ်ရခြင်းဖြစ်ပါတယ်ဟုတ်ပါပြီ Excel ကိုဖွင့်လိုက်ရအောင်Excel ကိုရောက်ပြီပေါ့ပထမတစ်နည်းကကျွန်တော်တို့ကပါလဲဆိုတော့ table ကိုသုံးပြီးတော့ format table ကိုသုံးပြီးတော့ကျွန်တော်တို့ရှေ့မှာသင်ပေးခဲ့ပါတယ်ကျွန်တော် format table တိဆောက်နေ format table ကိုတိဆောက်ပြီးတော့ကျွန်တော်တို့ dynamic chat ပြုလုပ်ပုံပေါ့နော်အဲ့ဒီအကြောင်းရယ်နောက် number 2ကကြတော့formula ကိုသုံးပြီးတော့ dynamic chat တိဆောက်ပုံဆိုတဲ့ dynamic chat တိဆောက်ပုံနည်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့စလိုက်ရအောင်ဒီဟာလေးကိုကျွန်တော်ပြန်ဖြတ်လိုက်မယ်နောက်ပြီးရင်သူ့ကိုလည်းကျွန်တော်ကနေပြီးတော့နော် clear format လုပ်လိုက်မယ်ကျွန်တော်တို့ကပုံမှန်အဖြစ်ဆိုလို့ရှိရင်ကျွန်တော်ရှေ့ကသင်ခန်းစာတစ်ခုမှာပြောပြခဲ့ပါတယ်ကျွန်တော်တို့ကသင်ခန်းစာတစ်ခုပေါ့ဥပမာအဖြစ် data လေးရှိမယ်ဒီလို data လေးရှိမယ်အပေါ်တက်မှာ name လို့ရှိမယ် SALDS say လို့ရှိမယ်ဒါမျိုးပေါ့နော်ဒါကျွန်တော်တို့ data လေးတစ်ခုပေါ့data လေးတစ်ခုရှိပြီပုံမှန်အဖြစ်ဆိုရင်ဒီလိုလေးပေါင်ခတ်လိုက်ရင်ဒါ table ဖြစ်သွားပြီပေါ့ okay ဒါပေါင်ခတ်လိုက်ရင်ကျွန်တော်တို့ table တစ်ခုရပြီပေါ့ဟုတ်ပြီဒါပေမဲ့ကျွန်တော်တို့ကနေပြီးတော့ format table ပေါ့နော် format table တစ်ခုတိစောက်ပုံကိုရှေ့မှာသင်ပေးခဲ့ပါတယ်အဲ့ဒီ format table ကိုသုံးခြင်းအပြင်ကျွန်တော်တို့အကျိုးကျေးဇူးဘာတွေရှိတယ် advantage ကဘာတွေရှိတယ်ဆိုတာလည်းရှေ့မှာပြောပြပြီးဖြစ်ပါတယ်အခုလည်းကျွန်တော်တို့ကနေပြီးတော့ dynamic chat ကိုဒီလုပ်တဲ့အခါမှာပေါ့နော်ဒီ format table သုံးခြင်းဖြင့် dynamic chat ကိုပြုလုပ်လို့ရပါတယ်ကဲဟုတ်ပါပြီကျွန်တော်တို့ဒီ table ကိုအကုန်လုံး select မှတ်လိုက်ရတယ်ဒါမှမဟုတ် set quad တစ်ခွက်ပေါ်မှာကျွန်တော်တို့က click ချလိုက်ပေါ့နော် click ချပြီး keyboard က shortcut control ရဲ့ T ရဲ့နှိပ်လိုက်ပေါ့နော်ဒီနှိပ်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ create table ဆိုတဲ့ box ကျလာပြီအဲ့ဒီမှာဒီဟာလေးကအမှန်ရှင်းပြီးသားဖြစ်ရမယ် okay ပြီးကျွန်တော်တို့ okay နှိပ်လိုက်မယ်ဒါဆိုလို့ရှိရင်တော့ format table တစ်ခုရပြီပေါ့နော်ဒီမှာကျွန်တော်တို့ drop down list လေးနဲ့တကွာဟုတ်ပြီအားပြီးလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီမှာ table တိဆောက်မယ်ဟို table တိဆောက်ပြီးသွားပြီဆိုတော့ shape ထည့်မယ်ဆိုရင် insert ကိုသွားအဲ့ဒီမှာဒီမှာ chat ဆိုတဲ့ group ရှိတယ်အဲ့ဒီ group ထဲမှာကိုထည့်ခြင်းတဲ့ဟာကိုထည့်ပေါ့နော်အကေကို column ထည့်ခြင်းတဲ့ column ပေါ့ဒါမှမဟုတ်ကိုကနေပြီးတော့ဒီline ကိုထည့်ခြင်းရင်လည်း line ပေါ့နော်ဒါမျိုးလေးကျွန်တော်တို့ထည့်လိုက်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ရသွားပြီ okay အဲ့ဒီမှာကျွန်တော်တို့ပုံစံတွေပါတွေပြောင်းရှင်ဒီမှာပြောင်းလို့ရပါကြည့်တယ် okay ဟုတ်ပြီအဲ့ဒီခါမှာကျွန်တော်တို့ကပုံမှန်အားဖြင့်ပုံမှန်ရိုးရိုး table ကိုသုံးပြီးကျွန်တော်တို့ set ထည့်မယ်ဆိုရင် table မှာ data ပြောင်းလို့ရှိရင်ဒီကောင်က line မပြောင်းတော့ပါဘူး static ဖြစ်နေပါလိမ့်မယ်เนาะအခုကျွန်တော်တို့လုပ်ကြည့်ကြရအောင်เนาะဒီ box လေးကြာလာလိမ့်မယ် okay ပဲပြလိုက်ပါ box လေးကဘာပြောတာလဲဆိုတော့ဒီဘက်မှာကိန်းကနန်းထည့်ရပါမယ်မဖြစ်မနေထည့်ရပါမယ်လို့ပြောတာကျွန်တော်တို့ chat မှာ okay တင်ရဲ့ sales တန်ဖိုးကိုကျွန်တော်တို့ရိုက်ထည့်လိုက်မယ်2500အဲ့ဆိုရင်ဒီဘက်မှာကြည့်ပါ chat မှာလည်း auto update ဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီနော်ဒါကျွန်တော်တို့ဒါ table ကို format table သုံးခြင်းဖြင့် dynamic chat ပြုလုပ်လို့ရတာဖြစ်ပါတယ်နော်okay ဒါမျိုးလေးရတာဖြစ်ပါတယ် okay ဒါ dynamic chat ကိုရိုးရိုး format table သုံးပြီးတော့ပြုလုပ်ပုံဖြစ်ပါတယ်okay ကိုက data ကိုဒီမှာဖြတ်လိုက်မယ်ဆိုလို့ရှိရင်လည်းဖြတ်လိုက်လို့ရပါတယ်ဒါဆိုလို့ရှိရင်ဒီဘက်ကနေပြီးတော့လိုက်ပြီးတော့ဖြတ်လိုက်တဲ့အရာယော့သွားပါတယ်နော်ဖြတ်လိုက်တဲ့အရာယော့သွားတယ်ဟုတ်ပြီကျွန်တော်တို့ကနေပြီးတော့ဒီပိုသွားတဲ့ဒီဟိုဖြတ်ရှင်နေဆိုလို့ရှိရင်လည်းဖြတ်လို့ရတယ်
နော်ဒီမှာ data ကိုမလိုအပ်လို့ကျွန်တော်တို့ဖြတ်လိုက်တဲ့အခါကျတော့ဒီဘက် chat မှာယော့သွားတယ်ပေါ့နော်အဲ့ဒီကောင်မလို့ရှင်လို့ရှိရင်ကြတော့ကျွန်တော်တို့ဘယ်လိုလုပ်လဲဆိုတော့ဒီဘက်ကိုရွှေ့လိုက်ကျွန်တော်တို့ရွှေ့လိုက်တဲ့အခါမှာ white cross pointer ကိုရွှေ့လိုက်ဘူးရွှေ့လိုက်ပြီးတဲ့အခါကျလို့ရှိရင်နော် white cross pointer ကိုရွှေ့လိုက်လို့ရှိရင် two headed pointer လေးပေါ်လာလိမ့်မယ်ပေါ်လာတဲ့အခါမှာဖိပြီးတော့ဒီလိုပေါ်ကိုဆွဲတင်လိုက်Okay ဒါဆိုလို့ရှိရင်ဒီမှာအဲ့ဒါဖြတ်ပလိုက်တာပေါ့နော်အဲ့လိုဆိုလို့ရှိရင်ဒီမှာ chat ကနေပြီးတော့ fix ဖြစ်သွားတာကိုတွေ့ရပါလိမ့်မယ်ဒါအလွယ်နည်းပေါ့နော်နောက်တစ်နည်းကိုသွားလေ့လာကြမယ်ကျွန်တော်တို့ dynamic chat ကိုပြုလုပ်တဲ့အခါမှာ formula တွေသုံးပြီးတော့ပြုလုပ်လို့ရပါတယ်ဒါကတော့ကိုကျွမ်းကျင်ရင်ကျွမ်းကျင်တယ်လို့ formula တွေကတော့မျိုးမျိုးသုံးလို့ရပါတယ်နော်ကျွန်တော်တို့ count if တို့ counter တို့နဲ့ဒါသုံးတာလည်းရှိပါတယ်နော်ဒီမှာကြတော့ကျွန်တော်ဒီသင်ခန်းစာမှာတော့ဘာကိုပြောမှလဲဆိုတဲ့အခါကျတော့ index နဲ့ mesh function သုံးပြီးတော့ကျွန်တော်တို့ dynamic chat ပြုလုပ်ပုံအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်ဒီကောင်လေးကိုဖြတ်လိုက်မယ်ပေါ့နော်ကောင်လေးကိုဖြတ်လိုက်မယ်ဟုတ်ပြီပထမဦးဆုံးကျွန်တော်တို့ကနေပြီးတော့ဒီမှာ data တစ်ခုရှိမယ်ပေါ့နော် data တစ်ခုရှိမယ်အဲ့ဒီ data ကိုကျွန်တော်တို့က dynamic chat ပြုလုပ်ဖို့အတွက်ပထမဦးဆုံးကျွန်တော်တို့ပြင်ဆင်ရမှာနှစ်ခုရှိပါတယ်ပထမတစ်ခုကဘာလဲဆိုတော့ကျွန်တော်တို့ data validation နဲ့ drop down list တစ်ခုလုပ်ရပါမယ်ဒီလိုပုံစံမျိုးပေါ့နော် drop down list တစ်ခုပြုလုပ်ရပါမယ်နောက်တစ်ခုကကြတော့ဒီဘက်မှာကြတော့ data preparation table တစ်ခုပြုလုပ်ရပါမယ်เนาะ data preparation table ပေါ့ဒီ table မှာတခါလဲ formula ပါပါမယ်ကျွန်တော်တို့ကဒီ table ကြီးတစ်ခုလုံးကိုဆက်လက်မှတ်မယ်เนาะဒီ preparation လုပ်ထားတဲ့ prepare လုပ်ထားတဲ့ table လေးကိုပဲကျွန်တော်တို့ကဆက်လက်မှတ်ပြီးတော့ chat ထဲမှာပြီးတဲ့အခါမှာကျွန်တော်တို့ကဒီ drop down list လေးကိုသုံးပြီးတော့ chat ကို auto update ပြောင်းပြီးတော့ကျွန်တော်တို့ကနေပြီးတော့ present လုပ်လို့ရတယ် presentation လုပ်လို့ရတယ် okay ဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ drop down လုပ်ဖို့အတွက်ပထမဆုံးဘာလုပ်ရမလဲဆိုတော့ဒီကောင်လေးကိုကျွန်တော်ရှင်းထုတ်လိုက်မယ်ပေါ့နော်ဟုတ်ပြီဒီကောင်လေးရှင်းသွားပြီပေါ့data validation လုပ်ဖို့အတွက်ကျွန်တော်ဘယ်ကိုလာမလဲဆိုတော့ data tag ကိုလာမယ် data tag မှာကျွန်တော်တို့ကနေပြီးတော့ data 2ဆိုတဲ့ group ရှိပါတယ်ဒီမှာ data 2ဆိုတဲ့ group အဲ့ဒီထဲမှာကျွန်တော်တို့က data validation ဆိုတာရှိပါတယ် data validation ကိုနှိပ်လိုက်ပါเนาะဒီကောင်လေးကလည်းတင်ပြီးသားပါဟုတ်ပါပြီကျွန်တော်တို့ setting ထဲမှာ allow နဲ့เนาะ allow မှာကျွန်တော်တို့ဘာရေးမလဲဆိုတော့ list ကိုရေးပါမယ်ကျွန်တော်တို့ list လုပ်မှာဖြစ်တဲ့အတွက်source တဲ့ source ကိုမှတ်ပေးပါမယ် source မှာကြတော့ကျွန်တော်တို့ကဘာမှတ်ပေးပါလဲဆိုတော့ဒီလာတွေကိုလိုချင်တာဖြစ်တဲ့အတွက်လာတွေတည်တံ့ကိုကျွန်တော် select မှတ်လိုက်ပါမယ်ပြီးတဲ့အခါမှာတော့ကျွန်တော်တို့က okay ကိုနှိပ်ပါမယ် okay မနှိပ်ခင်မှာဒီနှစ်ခုကအမှန်ရှိဖြစ်နေရပါမယ်နော်ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ drop down list လေးရပါပြီ January လို့ရွေးလိုက်မယ် okay January February ဒါမျိုး list လေးရပါပြီဒီဘက်အခြမ်းမှာကျွန်တော်တို့ကနေပြီးတော့ဘာလုပ်မှာလဲဆိုတော့အခါကျတော့ဒီမှာကောင်လေးကိုဖြတ်လိုက်မယ်ပေါ့နော်ကျွန်တော်တို့ဒီဘက်မှာနေပြီးတော့အခါကျတော့ဒီ shape ထဲကိုအတွက် shape ရဲ့ title အနေနဲ့ဒီမှာဘာကိုရေးမှာလဲဆိုတော့လွယ်လွယ်လေးပဲအလွယ်ဆုံးကိုကျွန်တော်တို့ရေးလိုက်မယ်နော် equation ဆိုပြီးတော့ဒီ v2 လေးကို select မှတ်လိုက်တယ်နော်ဒီမှာရိုက်မဲ့နာမည်ကဒီမှာလို့ကျွန်တော်တို့က formula ယူသုံးလိုက်ကြအဲ့ဒီအတွက်ကျွန်တော်တို့ကဒီမှာ update လုပ်တိုင်းဒီမှာလာပြီးတော့ update လုပ်သွားမှာဖြစ်တယ် okay ကျွန်တော် enter ခောက်လိုက်မယ် February okay ဟုတ်ပြီနောက်တစ်ခုကကြာကျွန်တော်တို့ဒီဘက်မှာလူနာမည်တွေလိုတယ်လူနာမည်တွေလိုတဲ့အတွက်ဒီဘက်မှာလူနာမည်တွေပေါ့နော်Magician တို့ Jelly တို့ Bruce Lee တို့ okay သူနာမည်တွေကိုကျွန်တော် select မှတ်လိုက်မယ် select မှတ်လိုက်ပြီးတော့ကျွန်တော်ဒီဘက်မှာ copy paste ရိုးရိုးလေးပဲလုပ်လိုက်မယ်ဟုတ်ပြီအဲ့ဒီမှာမှားသွားတယ်ကျွန်တော် page ရှာတာတစ်ကွက်ကျော်သွားတယ် okay ကျွန်တော်တစ်ကွက်ကျော်သွားတယ်သူ့ကိုပြန်ဖြတ်လိုက်မယ်နော်ရှာရမှာဒီလိုရှာရမှာ okay control V နဲ့ကျွန်တော်ဒီမှာ select မှတ်လိုက်မယ်ပြန်ပြီးတော့ control C ပြီးတဲ့အခါမှာကျွန်တော် control V နှိပ်လိုက်မယ်ဆိုတော့ဒီနားလေးမှာသွားပြီးချပလိုက် okay ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီမှာဆိုလို့ရှိရင် column ဆိုလို့ရှိရင်လည်း column အရောက် select မှတ်ထားတယ်ပေါ့နော်ဒီကောင်ကတော့ကျွန်တော်တို့ query ယူမှာဒီကောင်ရဲ့ data ကိုယူမှာပေါ့နော်ဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်တို့ preparation data တခုတိစောက်ပြီးသွားပြီပေါ့ formula သုံးတော့မှာပေါ့နော်ဒါဒီ formula မသုံးခင်မှာရှင်းပြရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီရကောင်ကနေ February ကျွန်တော်တို့ကနေပြီးတော့ဥပမာ match လို့ပြောင်းလိုက်တယ်ဒီမှာ match လို့ auto ပြောင်းသွားတယ်ပြီးတော့ match တဲ့မှာရှိတယ်သူ့ရဲ့ data တွေကို select မှတ်သွားတယ်120 130 126 235 202ဒါမျိုး select မှတ်သွားတယ်ပေါ့နော်ဒီအထိကတော့ data validation ပေါ့ကျွန်တော်တို့ကဲဟုတ်ပါပြီအဲ့လို့ဆိုတော့ကျွန်တော်တို့ဒီမှာ
ဒါလေးကိုဖြတ်ကြမယ်နော်အဲ့ဒါကျွန်တော်တို့ဖြတ်မယ်ဟုတ်ပြီ index ရှိမယ် index ပြီးတော့ကျွန်တော်တို့ကနေပြီးတော့ဘာလာမလဲဆိုတဲ့အခါကျတော့ array ပေါ့နော်ဟုတ်ပြီ index ပြီးတော့ကျွန်တော်တို့ array ပေါ့နော် range ကကြတော့ဘယ် range လဲဆိုတော့ကျွန်တော်တို့ဒီကနေဒီထိ range ပေါ့နော်ဒီကနေဒီထိ range ဖြစ်တယ်အဲ့ဒီ range ကိုမှကျွန်တော်တို့ကနေပြီးတော့ log ဖြစ်အောင်လုပ်လိုက်မယ်ပေါ့နော် log ရှာထားလိုက်မယ်ဆိုတော့ F4 လေးနှိပ်လိုက်မယ် function key နဲ့တွဲနှိပ်ပါမရတဲ့ computer ပြီးတဲ့အခါမှာကျွန်တော်ကနေပြီးဒီ row number column နေရာ number နေရာမှာရှာမဲ့နေရာမှာကြတော့ကျွန်တော် match function ကိုသုံးမယ်ပေါ့နော် match function ကိုသုံးမယ်match function မှာ look at value တဲ့ look at value ကဘာလဲဆိုတဲ့အခါကျတော့ဒီမှာဒီနာမည်ပေါ့ okay look at value ကကျွန်တော်ဒီနာမည်ကိုရှာမယ်ပြီးတဲ့အခါမှာတော့ကျွန်တော်ကနေပြီးတော့look at array တဲ့အဲ့ဒီ look at value ကိုဘယ် array ထဲကရှာတာလဲဆိုတော့ဒီ array ထဲကရှာတာဖြစ်ပါတယ်ဟုတ်ပါပြီနော်အဲ့ဒီ array ထဲကရှာတာပါအဲ့ဒီအတွက်ကျွန်တော်ကနေပြီးတော့အဲ့ဒီ arrays ကို fix ဖြစ်အောင်ကျွန်တော် log ရှာထားလိုက်မယ် function key နဲ့ F4 နဲ့တွဲနှိပ်ထားလိုက်မယ်နော် desktop computer မှာဆိုရင်တော့ F4 တခုနဲ့နှိပ်ရင်ရပါလိမ့်မယ်ဟုတ်ပြီနော်ဟုတ်ပြီပြီးလို့ရှိရင်ကျွန်တော်ကနေပြီးတော့သူ့ကို green လေးပိတ်ထားလိုက်မယ်နော်သူ့ကို green လေးပိတ်ထားလိုက်မယ် sorry တခုကြံခဲ့တယ်ကျွန်တော်ဗာကြံခဲ့လဲဆိုတော့ exact match type ပေါ့နော် match type မှာကျွန်တော်တို့0ရှိတယ်1ရှိတယ်ဒါပြောပြီးသားပေါ့နော် true false နဲ့လည်းပြောပြီးသားပါကျွန်တော် exact match ကိုလိုချင်တဲ့အတွက်0ကိုရွေးလိုက်မယ်ပြီးတော့ green လေးပိတ်လိုက်မယ် okay ဒါကကျွန်တော်တို့ဒီဘက်အချမ်းကိုပဲဒါရှာတာဖြစ်ပါသေးတယ်ဒီလအတွက်ကျွန်တော်တို့ရှာအောင်လိုပါသေးတယ်ဒီအတွက်ကျွန်တော်တို့ match function နောက်တစ်ခုတော့သုံးရပါလိမ့်မယ်ဟုတ်ပါပြီဒါကြောင့်မို့လို့ကျွန်တော်တို့ comma ခံလိုက်မယ်ပြီးတော့ match match ပေါ့နော် match မှာဆိုလို့ရှိရင်နောက် look at value တဲ့သူက match function argument အတိုင်း look at value က match ဘာကိုရှာမှာလဲဆိုတော့ q4 ကိုရှာမှာဖြစ်ပါတယ်နော် q4 ရဲ့အောက်မှာကျွန်တော်တို့ကဒီမှာ formula တွေသုံးမှာဖြစ်တဲ့အတွက်ကျွန်တော်တို့ကနေပြီးတော့သူ့ကိုfully fix ဖြစ်အောင်ပေါ့နော်သူ့ကို log ရှာဖို့လိုပါတယ်နော်အဲဆိုတော့ဒီ cell ကွက်ကိုကျွန်တော်တို့ F4 လေးနှိပ်ပြီးတော့ log ရှာထားလိုက်ပါလောက်ရှာပြီးသွားတဲ့အခါမှာတော့ကျွန်တော်တို့ကနေပြီးတော့ comma ပြီးတော့အဲ့ဒီ look at value ကို look at array ဘယ်ထဲမှာရှာမှာလဲတဲ့ကျွန်တော်ဘယ်ထဲမှာရှာမှာလဲဆိုတော့သူ့ကိုဒီထဲကနေရှာမှာပေါ့ဒီထဲကနေကောက်ယူမှာပေါ့ okay ဒီထဲကနေကောက်ယူမှာပေါ့ okay ဒီထိရရင်เนาะဒီထဲကနေကောက်ယူမယ်ကျွန်တော်တို့ကောက်ယူမယ်ဆိုတော့သူ့ကိုလည်း face ဖြစ်အောင်ကျွန်တော်တို့ function key နဲ့ F4 နဲ့သုံးပြီးတော့ log ရှာထားလိုက်မယ်เนาะပြီးတဲ့အခါမှာတော့ကျွန်တော်တို့ comma ပြီးလို့ရှိရင် match type မှာ exact match ပဲလိုချင်တဲ့အတွက်ကျွန်တော်တို့0ကိုသုံးမယ်ပြီးတော့နောက်ထပ် green လေးတစ် green ကျွန်တော်တို့ပိတ်လိုက်မယ်ဒါဆိုလို့ရှိရင်ကျွန်တော်တို့ရပါပြီကျွန်တော်တို့ index ကိုသုံးတယ် index ကိုသုံးပြီးတဲ့အခါမှာ index ရဲ့သဘောတရားအရ row column ဆိုတဲ့နေရာမှာကျွန်တော်တို့ဘယ် row တွေ column တွေထဲရလဲဆိုတဲ့အခါမှာကျွန်တော်တို့ match function ကိုနှစ်ခါသုံးလိုက်တယ်နော် row အားဖြင့် match ဖြစ်တာကိုတစ်ခါရှာမယ် column အားဖြင့် match ဖြစ်တာကိုတစ်ခါရှာမယ်ပေါ့ဒီသဘောပေါ့နော်ဒါဆိုလို့ရှိရင် Jackishan က match လမှာ124တဲ့ okay ဟုတ်မဟုတ်ကြည့်အောင်124ဆိုတော့ဟုတ်တယ်ဒါဆိုရင်ကျွန်တော်တို့ auto fill နဲ့ဆွဲချလိုက်မယ်မှန်လားတိုက်ကြည့်လိုက်တော့ကျွန်တော်တို့မှန်တယ် okay ဒါဆိုလို့ရှိရင်ကျွန်တော်တို့ data တစ်ခုရပြီပေါ့ data တစ်ခုရပြီဆိုလို့ရှိရင်ကျွန်တော်တို့ကနေပြီးတော့ဒီကောင်ကိုပဲကျွန်တော်တို့ကနေ dynamic set လောက်တာမှာသုံးမယ်သူ့ကို select မှတ်မယ် select မှတ်ပြီးတော့ကျွန်တော်တို့ဘယ်ကိုသွားမလဲဆိုတော့ insert tab ကိုသွားမယ် insert tab ကိုသွားပြီးတော့ကျွန်တော်တို့ဒီထဲကနေပြီး set group ထဲကနေကိုဒီ data နဲ့ကိုယ့်ရဲ့ content နဲ့အဆင်ပြေမဲ့ shape type ကိုရွေးရမှာဖြစ်တယ်column ကိုပဲရွေးလိုက်ပါမယ်ဟုတ်ပြီနော်ဒါဆိုရင်အခုကျွန်တော်တို့ match လပေါ့ match လမှာ Jackishan တလောက် Jet Li တလောက် Bruce Lee တော့ဒါသဘောတရားပြောပြထားတာပါဒါ simple နော် data တစ်ခုပါနော်ဒီမှာရှောင်းယုံ fact ကဘယ်လောက်ဒါမျိုးလေးပေါ့နော်ဟုတ်ပြီအဲ့လိုဆိုတဲ့အခါကျတော့ကျွန်တော်တို့ကနေပြီးတော့ဒါဆိုလို့ရှိရင်ဒီမှာနေပြီးတော့အခု match လမဟုတ်ပဲကျွန်တော် April လို့ရေးလိုက်မယ်ဒါဆိုလို့ရှိရင်ဒီမှာ April လရဲ့ data တွေပေါ်သွားတယ် okay April လရဲ့ data တွေဒီမှာပေါ်သွားတယ် tab type တွေကလည်း auto ပြောင်းသွားတယ် April ဆိုပြီးတော့ပြောင်းသွားတယ်ကဲ August ကိုရေးမယ်ဆိုရင်လည်း August လရဲ့ data ပေါ့ okay ဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်တို့ dynamic shape ဖြစ်သွားပြီ dynamic shape ဖြစ်သွားပြီဆိုတော့
ဒါကျွန်တော်တို့ chef နဲ့ပတ်သက်လို့ကတော့ကျွန်တော်တို့ပြင်ဆင်ရှင်တယ်ဆိုလို့ရှိရင်ပြင်ဆင်လို့ရပါတယ်เนาะ tutorial 30အကြောင်းအရာတွေကိုလေ့လာပြီးတော့ကျွန်တော်တို့ပြင်လို့ရပါတယ်เนาะဒါဆိုလို့ရှိရင် dynamic table ပြုလုပ်ပုံကနည်းရှိပါတယ်เนาะကိုကြိုက်တဲ့နည်းကိုအဆင်ပြေတဲ့နည်းကိုသုံးလို့ရပါတယ်ဒါကတော့အရိုးရှင်းဆုံးနည်းလမ်းဖြစ်ပါတယ်เนาะဒါကတော့ formula သုံးတဲ့နည်းလမ်းပါ formula ကတော့ဒီ index နဲ့ max ကိုသုံးတာတခုတည်းမဟုတ်ပါဘူးတခြား formula တွေလည်းသုံးပြီးတော့လုပ်တာတွေရှိပါတယ် okay ဒါဆိုလို့ရှိရင်ဒီနည်းမှာကိုနဲ့အဆင်ပြေတဲ့နည်းလမ်းကိုရွေးချယ်ပြီးတော့သုံးကြပါအားလုံးပဲနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးပဲကွန်ပျူတာနဲ့ဆိုင်တဲ့အသိဉာဏ်ပညာဘုဒ္ဓတာတွေတိုးပွားကြပါစေလို့ဆန္ဒပြုရင်းနှုတ်ဆက်လိုက်ပါတယ်